VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်ဒီမနေ့ဖန်မှာကျင်းပမဲ့27ရာစုပင်လုံးပြည်ထောင်စုငြိမ်းချမ်းရေးညီလာခံအတွက်ပြင်ဆင်ဆောင်ရွက်မှုတွေအပြည့်အစုံအလုပ်ဆောင်နေပြီဖြစ်ပါတယ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်မျှော်မှန်းတဲ့ညီလာခံမှာပါဝင်တက်ရောက်မှုတွေပြင်ဆင်ဆောင်ရွက်မှုတွေနဲ့ပတ်သက်လို့တော့ဒီနေ့အထိအငင်းပွားမှုတွေကတော့ရှိနေဆဲဖြစ်ပါတယ်ညီလာခံကျင်းပမဲ့နေပြည်တော်ကနေကိုသားညုံကသတင်းပေးပို့ထားပါတယ်ရှင်27ရာစုပင်လုံးညီငယ်ညီလာခံပထမဆုံးအကြိမ်အကြော့စည်းဝေးတွေကိုကျင်းပနိုင်ဖို့အတွက်ကူစတင်ပြင်ဆင်နေကြပြီဖြစ်ပါတယ်အခုဒီမိုးလဲပိုင်းမှာဆိုလို့ရှိရင်ဒီအခမ်းအနားကျင်းပရေးဘိုးကောင်ပြီးစည်းဝေးတက်ကိုကျင်းပနေပြီးတော့ခန်းသားမှာဆွေးနွေးမဲ့အကြောင်းရက်တွေနောက်တစ်ခါဆွေးနွေးတက်ရောက်စကားပြောမဲ့လူတွေကိစ္စတွေကိုဆွေးနွေးနေကြပြီဖြစ်ပါတယ်ဒါပြင်ဒီညီလာခံကိုတက်ရောက်ကြမဲ့နိုင်ငံရေးပါတီတွေတိုင်းသားဖွဲ့စည်းတွေတော်များများလည်းရောက်ရှိနေကြပြီဖြစ်ပါတယ်ညီလာခံကျင်းပမဲ့နေပြည်တော်မြန်မာကွန်ဗင်းရှင်းစင်တာအမှတ်2မှာတော့ညီလာခံကျင်းပရေးဆိုင်ရာအကြီးတန်းတာဝန်ရှိသူတွေကနေပြီးတော့နေရာခြားခြားရေးနဲ့ပြင်ဆင်ရေးဆိုင်ရာအောက်ခြေပိုင်းဆောင်နေသူတွေအထိပြပန်းခတ်လှူရှားနေကြတာတွေ့ရမှာပါမြန်မာနိုင်ငံရဲတပ်ဖွဲ့ကလည်းညီလာခံလူညုံရေးဆိုင်ရာသေးစိတ်ကိစ္စရပ်တွေကိုပြင်ဆင်ဆောင်ရွက်နေပါတယ်မနေ့ပြန်လုံးမဲ့ညီလာခံဖွံ့ဖွဲ့ကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နောက်ကုလသမဂ္ဂအတွေ့အမှုချုပ်ဘန်ကီမွန်းတို့ကအဖွဲ့မေကွန်ပြောဆိုဖို့ရှိလို့ပဲဒီပွဲမှာအစိုးရတာဝန်ရှိသူတွေလွှတ်တော်ကြီးကဲတွေတိုင်းသားခေါင်းဆောင်တွေနိုင်ငံရေးပါတီခေါင်းဆောင်တွေအပြင်နိုင်ငံတကာတန်တမာတွေပါတက်ရောက်ကြမှာဖြစ်ပါတယ်။ညီလာခံအတွက်အဆုံးသတ်ပြင်ဆင်မှုတွေကိုတိုင်းသားအဖွဲ့အစည်းတွေနောက်အစိုးရဘက်ကတာဝန်ရှိသူတွေကတီးကြားစီဒီမနေ့ပိုင်းကကျင်းပပြုလုပ်ခဲ့ကြသလိုပဲမွန်လွဲပိုင်းမှာတော့ဒီညီလာခံဖြစ်မြောက်ရေးဘူကောင်တီအစည်းအဝေးကိုလည်းကျင်းပခဲ့ပါတယ်။ဒီညီလာခံဟာအားလုံးပါဝင်တဲ့ညီငယ်ရေးလုပ်ငန်းစဉ်တစ်ခုလုံးရဲ့ပထမဆုံးအကြော့ဆွေးနွေးပွဲဖြစ်တဲ့ဆိုပေမဲ့အားလုံးပါဝင်ခွင့်ဆိုတာနဲ့ပတ်သက်လို့တော့ငင်းပွားမှုတွေကရှိနေသေးပါတန်းသာလက်နက်ကိုင်ဖွဲ့စည်းရေးတဲမှာဆိုလို့ရှိရင် MNDAA ကုကံလက်နက်ကိုင်ဖွဲ့ TNLA တောင်းလက်နက်ကိုင်ဖွဲ့နဲ့ AA ရခိုင်လက်နက်ကိုင်ဖွဲ့တို့တယောက်ပေါင်းခွင့်နဲ့ပတ်သက်ပြီးတော့ချင်းလင်းလင်းမရှိသေးပါဘူးဒီသုံးဖွဲ့ကပါဖိတ်ကြားမယ်လို့တာဝန်ရှိသူတွေကရခိုင်ကပြောခဲ့ပြီးပေမဲ့နောက်ပိုင်းမှာတော့ဒီအဖွဲ့တွေနဲ့စနစ်ပွဲရလက်ကအောင်မြင်မှုရှိပုံမရပါဘူးဒီအဖွဲ့သုံးဖွဲ့အနေနဲ့လက်နက်ကိုင်လမ်းစဉ်စွန့်ပမယ်လို့ကတိပြုချက်ကိုတက်မလို့ဘက်ကနေပြီးတော့လူလားနေတဲ့သဘောမှာရှိပါတယ်တချင်ထဲမှာပဲရွက်ကောက်ပွဲအနိုင်ရပါတီတွေမဟုတ်ကြတဲ့နိုင်ငံရေးပါတီများကုစလေရွေးချယ်မှုမှာလဲကြည်လည်မှုတွေမရပဲနဲ့ဆုံးသတ်ခဲ့ရပါတယ်။ဒါအပြင်ညီလာခံတယောက်သူများဆင်းရဲမှာတိုင်းသားလက်နက်ကိုင်တွေဘက်ကကုစလေတွေကိုသူတို့ရဲ့လက်နက်ကိုင်အဖွဲ့စည်းအသီးသီးကယာဒူးဝိသေသတွေကိုဖော်ပြမှုမရှိတာကြောင့်လဲဝေဖန်မှုတွေရှိနေပါတယ်။ဒါပေမဲ့လည်းတယောက်ကြမဲ့တိုင်းသားအဖွဲ့စည်းတွေကတော့ဒီညီလာခံဟာဖရယ်ပြောင်စုတိဆောက်ရေးအတွက်အလားအလာကောင်းဖြစ်မယ်လို့မျှော်လင့်မှုတွေရှိပါတယ်။အထူးသဖြင့်တော့ဒေါ်ဆန်းစုကြည်ကိုယ်တိုင်ဥဆောင်ပြီးတော့လုပ်မဲ့ညီလာခံဖြစ်တာကြောင့်ပါကျွန်တော်တို့ကဒီဥစ္စာမြင်းချမ်းကြီးကတိတ်အရေးကြီးတော့ကကျွန်တော်ချမ်းပြီဆိုလို့ရှိရင်လေသူကနေစုနဲ့ဖျားဖြစ်တယ်ချင်းတော်ကလေတရုတ်နဲ့ဆက်လက်ဖြစ်တယ်ယူရီနဲ့ဆက်လက်ဖြစ်တယ်နောက်လောက်အိုနဲ့ဆက်လက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကမြင်းချမ်းကြီးကမရှိမဖြစ်လို့ဒါပြောရမယ်ဗျအခုရှိဝေးကလက်တက်ကိုဘုံပေါ့အကြံပြရမှာပါတရားကျေးဇူးတင်ပါတယ်ချမ်းပြီနဲ့ရှေ့ပိုင်းဖွံ့ဖြိုးတိုးတက်ရေးဒီမိုကရက်တစ်ပါတီရဲ့ဥက္ကဋ္ဌဆိုင်ဟောင်းခန်ပြောတော့တာပါညီလာခံကတော့မနေ့ဖြန်ကစပြီးတော့စက်တင်ဘာလ4ရက်နေ့အထိကျင်းပမှာဖြစ်ပါတယ်။ဒါဟာပထမအကြော့ညီငယ်ညီလာခံဖြစ်ပြီးတော့နောက်တစ်ကြော့ကတော့နောက်6လလောက်နေမှာကျင်းပမယ်လို့ခန့်မှန်းရပါတယ်။ဒီညီလာခံအတွင်းမှာတော့အရင်ချမှတ်ပြီးသားနိုင်ငံရေးမူပေါင်းတတ်မှတ်ချက်တွေကိုအသေးစိတ်ပြန်လည်ပြင်ဆင်ရေးဆွဲနိုင်မယ်လို့ယူဆရပါတယ်ခင်ဗျ။ကျွန်တော်တားညိဦးပါ။နေပြည်တော်ကနေပြီးတော့သတင်းပေးပို့ပါတယ်။